မန္တလေးမြို့ကျင်းနေကြောင်ရှိကရေအိုးစင်လီမှာကတ်ထားတဲ့တင်ကြိုင်ကမီးစာကြောက်ပြားချက်လေးကိုတေချာဖက်ကြည့်ပြီးတော့ထူးခြားချက်လေးတစ်ခုကိုသတိပြုမိတာပါကမီးစာကြောက်ချက်ပိုင်ရှင်တွေကမင်းတို့မေတရားကြီးရဲ့တာတော်နဲ့သမီးတော်တွေဖြစ်ကြတဲ့ပြမနာမင်းသားကြီးနဲ့တရားကထိတ်ကောင်တင်တို့ဇနီးမောင်နှံဖြစ်ပြီးသူတို့ရဲ့မွေးဖွားခုနှစ်နဲ့ပွင့်လွန်တဲ့ခုနှစ်နေ့ရက်တွေကိုလည်းအဲ့ဒီကြောက်ချက်မှာဖော်ပြထားပါတယ်ပြမနာမင်းသားဟာရှင်နေเจ้าမင်းကြီးရဲ့သမီးကျင်မြင့်မိဖုရားနဲ့မင်းတော်မင်းကမွေးဖွားလာတဲ့တားတော်ဖြစ်ပါတယ်။ပြမနာမြုပ်ကိုအပိုင်စားရှာတယ်။စီမြင့်ခံဘရင်စနစ်ကိုအကောင့်ထဲပို့ဖို့ကင်းဝမင်းကြီးတို့ဂျိုးပန်းစင်ကအဖိုးဖြစ်သူရှင်နေเจ้าမင်းကြီးမှဘရင်လောင်းဖြင့်စင်ရင်တင်ခံရသူဖြစ်ပါတယ်။အဲ့ဒီအချိန်ကအသက်ရှင်နှစ်သာရှိသေးတယ်။နန်းရွှဲလူသက်ပွဲကြီးမှာရှင်နေเจ้าမင်းကြီးနဲ့ကင်းဝမင်းကြီးမှာအကောက်ွယ်ပေးနိုင်ခဲ့တဲ့အတွက်ကြောင့်အသက်မတည်ပဲလွတ်မြောက်ခဲ့ပါရည်။အဲ့ဒီအချိန်ကအသက်10နှစ်သာရှိသေးပါရည်။ဒီပေါ်မင်းပါတော်မူပြီးနောက်ကင်းဝမင်းကြီးတို့ဟာဘုံမမင်းဆက်မပြတ်စီဖို့ကြိုးပမ်းကြရာနောက်တစ်ပတ်ဗြိတိရှားဩဇာခံဘီယန်လောင်ဖြင့်ထက်မှန်စင်စားခြင်းခံရပြန်ပါရည်။1942ခုနှစ်ဂျပန်လက်အောက်မှာလေဂျပန်တို့ကကုန်းမောင်မင်းဆက်ကိုပြန်လည်အသက်သွင်းလိုတဲ့အတွက်ဂျပန်နေကပြမနာမင်းသားကြီးကိုရှာဖွေကဘရင်ဖြစ်တင်းမြောက်ပြီးကောင်းမမင်းဆက်ကိုပြန်လဲအသက်သွင်းမှုစီစဉ်ခဲ့ကြသေးရဲ့လို့ဆိုပါတယ်။ဒါပေမဲ့နှစ်နှစ်အုပ်ချုပ်ပြီးနောက်မာမိတ်တပ်တွေကပြန်လဲတိုက်ခိုက်တဲ့အတွက်ဂျပန်နေတက်ဆုပ်သွားခဲ့ရအဲ့ဒီစီစဉ်မှာပြတ်သွားခဲ့ရပါတယ်။အဲ့လိုမျိုးဘရင်အဖြစ်အကြိမ်ကြိမ်လွဲခဲ့ရတဲ့ပြမနာမင်းသားကြီးရဲ့ကံကြမ္မာဟာစိတ်ဝင်စားစရာကောင်းနေပါတယ်။သူတို့ရဲ့ပွင့်လွန်တဲ့ခုနှစ်ရလတွေကိုစစ်ကြည့်အောင်လေစိတ်ဝင်စားဖွယ်အချက်တစ်ချက်ကိုတွေ့ရတာပါဒီဇနီးမောင်နဲ့နှစ်ယောက်ဟာ1963ဇွန်လအတွင်းတယောက်နဲ့တယောက်သုံးရက်ကြာကြာလောက်ပင်ကြာပြီးပွင့်လွန်ခဲ့တာဖြစ်ကြောင်းအဲ့ဒီကမီးစာအရသိရပါတယ်မိန်းသမီးကြီးကဇွန်လ2ရက်နေ့မှာပွင့်လွန်ပြီးမိန်းသားကြီးကနောက်သုံးရက်ကျော်အကြာဖြစ်တဲ့ဇွန်လ6ရက်နေ့မှာပွင့်လွန်ခဲ့တာပါအချိန်ကတက္ကရေ1240ပြည်နေဝါရင်းကာလမင်းတို့မိတရားကြီးကျမ်းမာရေးရှုံရင်းနေတဲ့ချိန်တနေ့တော့မင်းတရားကြီးနနေပွဲတော်တည်ပြီးတဲ့အချိန်မှာငယ်ရွယ်တဲ့တားတော်သမီးတော်တွေကိုအခါစားဝင်စီပါတယ်အသက်9နှစ်နဲ့10နှစ်အကြာဖြစ်ကြတဲ့တားတော်လေးများနဲ့သမီးတော်လေးတွေကိုတပတ်စီချမ်းရမ်းစီပြီးခမင်းတော်ဘရင်ကြီးကအနှိတ်တော်ဆက်စီပါတယ်တကယ်တော့မင်းတို့မိတရားကြီးဟာအညောင်းတော်ပြည့်စင်လို့အနှိတ်တော်ဆက်စီတာမဟုတ်ပဲသားတော်သမီးတော်လေးတွေကိုတွေ့ကြလို့အခုလိုအခါစားဝင်ရောက်စီတာဖြစ်မှာပါအနှိတ်တော်အဆက်ခံနေတဲ့မင်းတရားကြီးကကိုရောနဲ့နီးကပ်ဆုံးမှရှိနေတယ်တပတ်တစ်ချက်ကသားတော်လေးနဲ့သမီးတော်လေးနှစ်ပါးကိုစူးစူးဆိုင်ဆိုင်ရှုစားတော်မူပြီးတခုခုကိုသဘောကျစွာနဲ့ပြုံးတော်မူတဲ့စိတ်ထဲမှာလေသမီးတော်လေးနဲ့သားတော်လေးနှစ်ပါးကိုကြည်စင်လို့တဲ့စိတ်တွေလည်းဖြစ်ပေါ်လာတယ်ထင်ပါရဲ့မင်းတရားကြီးကလက်ရဘက်မှာအနှိတ်တော်ဆက်နေတဲ့ခဏနေရွှေပြမနာမင်းသားလေးကိုခေါင်းငိတ်အချက်ပြပြီးဝဲဘက်ကငါးနှစ်အရွယ်တရံကမင်းသမီးလေးကိုမင်းငော့ပြလို့တားတော်လေးသူ့ကိုတည်တလားပွဲလို့မင်းတော်မူတဲ့ပြမနာမင်းသားလေးကကမေတော်မင်းတရားကြီးရဲ့အမိကိုနှိတ်နေခြင်းကမြူလာမြူလာဆိုပြီးတူတူတုတ်တုတ်နဲ့ပြန်ပြေးဆိုလိုက်တဲ့တကယ်တော့ကမေတော်ဘရင်ကြီးကရုတ်တရက်အမိတော်ရှင်းလိုက်တာမို့မင်းသားလေးကမြထစ်ထင်ငုံငုံနဲ့ဖြစ်သွားတာနေမှာပါမင်းသားလေးအဲ့လိုပြန်ပြေလို့ရှင်ညွန်းခရရသူမင်းသမီးလေးကသဘောကျတော့မမှုဘူးမင်းသားလေးကိုမျက်စောင်းတစ်ချက်ထိုးလို့စိတ်ထဲမှာလေခမင်းတော်မေးတော်မူတာကိုအခုလိုမျိုးမရှုံမသိပြရကောင်းလားဆိုပြီးမကြည်မနဲ့ဖြစ်လို့နေတဲ့နောက်တန်းမင်းသမီးလေးမကြည်နဲ့တဲ့အချက်ကသူဟာမြို့လာမြို့ကိုစားရတာပြင်တရားကမြို့ကိုလည်းစားနေရသေးတော့ပြင်းရင်လေမြူလာမြူနဲ့ပြန်ကမြူစားမင်းသမီးလို့ပြပြဆုံဆုံပြပါတော့လာပေါ့အခုတော့သူ့ကိုရင်ညွန်ပြီးပြမနာမင်းသားလေးဖြေလိုက်ပုံကမြူလာမြူလာတဲ့အဲ့ဒီဖြေကိုမင်းသမီးလေးကမကျေနပ်တာနဲ့နှိတ်နေရင်ကပြမနာမင်းသားလေးကိုမျက်ဆောင်လေးထိုးပြီးနှကန်းကိုလည်းစူထားလိုက်တော့တယ်မင်းသမီးလေးပြနေပုံကိုအနှိတ်တော်ဆက်ခံနေတဲ့မင်းတို့မေတရားကြီးကသဘောကျတော်မူသွားပြီးပြမနာမင်းသားလေးကိုမင်းငေါ်လို့သမီးတော်လေးကသူ့ကိုရောတည်တလားဗျာလို့မေးပြန်ပါတယ်ဒီကမှာတရံကမင်းသမီးလေးကကမင်းတော်ဗျာကိုလက်အုပ်လေးချီလို့ပြမနာမမမဗျာဆိုပြီးရင်ကျေးတိမ်မွေးစွာနဲ့ရှောက်တယ်လိုက်ပါတယ်
ပြီးတော့မင်းမီလေးကတွေ့လာလေလို့ရှင်ကြီးကြီးရှောက်တဲ့တရားတွေဆိုတဲ့မျက်နှာပင်လေးနဲ့မြင်မနာမင်းသားလေးဘက်ကိုမျက်ဆောင်လေးထိုးလိုက်သေးတယ်မင်းတို့မိတရားကြီးမှာသူတို့နှစ်ယောက်ရဲ့ဖြစ်နေပုံတွေကိုသဘောကျလုံလို့တားတော်သမီးတို့တွေကြောင့်အနှိုက်တော်အဆက်ခံနေရင်ကတားဟာနဲ့ရှီမောနေခဲ့ရှာတယ်လို့ဆိုပါတယ်အဲ့ဒီကမင်းသားမင်းမီလေးတွေကိုပြန်ကနီးမှာမြင်မနာမင်းသားလေးနဲ့ထင်ရကမင်းမီလ
ကျင်းမြန်လိုက်တဲ့တဲ့။နောက်ပြီးဒီမနာသားတော်လေးရဲ့မေတော်ကျင်းမြန်မိဖုရားကြီးနဲ့တရားကမင်းသမီးလေးရဲ့မေတော်ဖြစ်တဲ့ငဆုံမိဖုရားတို့ကိုလည်းအခါဆောင်ဝင်ခဲ့ဖို့မင်းတို့မိတရားကြီးကအမပါလိုက်သေးတာပါ။မိဖုရားနှစ်ပါးအခါဆောင်ဝင်တော့မင်းတို့မိတရားကြီးကဒီကလေးတွေအရွှေရှောင်းလာနေတဲ့မောင်တော်နေရာတော့မေမထင်ပါ။ဒီတော့တင်းကလေးတို့အရွှေရှောင်းလာရင် လက်ဆက်ပေးလိုက်ပါကွယ်ဆိုပြီးမင်းတို့မူခဲ့လို့ဆိုပါရီမင်းတို့မိတရားကြီးရဲ့အမိတ်စကားဟာအဲ့ဒီအချိန်ကစပြီးရွှေနန်းတော်တော်ပါရီအဲ့ဒီသတင်းစကားပြန့်နှံ့မှုဟာပါရမီနာပိုင်ပြမနာမင်းသားလေးနဲ့တရားကမင်းသမီးလေးတို့အရွှေရှောင်းလာခဲ့တဲ့အထိပဲဆိုပါတော့မင်းတို့မိတရားကြီးရှိခဲ့တဲ့နှစ်ဘူးစာရှိကိုအင်္ဂလိပ်လက်ထက်ရောက်တဲ့အချိန်မှာအကောင့်ထဲပေါ်လိုက်ကြတော့တာပါထောင်900နှစ်ခုနှစ
Mingla Wego, DJ Kana Swane, Ingle Soya, Yashi Riga, Timubi, Jima Bigay, Tabari. Ari Tima, Timanami Naga, that dot don't say any shivy pippy. Tiaga, take out dinga, that dot necessini, shibabi, ye. Natabi Napaima, Ingle to ye, Nimami Narupo, Timye Tonsa die, Timanami Nago, Eniago, Polai Doraba. Tiro, Tiaga, take out dele, Shanos Roma, so the low. Timina mina tine to Eniati, Laipa, Kiarapo. Mina mediati, Taune Takani, Sapubi. Pampa, Pietuatari, Mina tine, Minami tilo, Zenima naha. Tune to, Teko, Titanilo, Suvari. Mina tiga, Dosani, Tiaga, Minami tico. Namali, Bibili, Suvi. Titanana, Koli, Shitari. Tiamne, Tiamli, Nasiaga, Abiama Kentavo. Mina tine, Minami tilo, Zenima naha. ညီမနိုင်ငံရဲ့ခေပြောင်းလဲအမျိုးမျိုးနဲ့ကြုံရရှာတော့အခက်အခဲမျိုးစုံကိုရှင်းဆိုင်ပြီးဘဝကိုပြတ်တန်းခဲ့ကြရှာတာပါအိန္ဒိယမှာဖွားမြင်နေပထမသားတော်လေးကိုဂျင်းမီမီဗီယာကညီမနိုင်ငံကိုဆောင်ယူလာပြီးတိမကြခင်မှာပဲဆုံမသွားခဲ့တယ်လို့ဆိုပါတယ်နောက်ထပ်ထုံးအားခဲ့တဲ့သားတော်ဒီကလေးစီစီတွင်မှာရှေ့ဆင်နောက်ဆင်ကွယ်လွန်သွားခဲ့ပြန်ပါတယ်မိနာကြီးလို့ဇနီးမောင်နဲ့အသက်ကြီးလာ
ချစ်ချင်နာစွာနဲ့နီလာခဲ့ကြတာဖြစ်ပါတယ်။နေပေါင်း60ကျော်အတွင်းအတူတကနေတိုင်လာခဲ့တာဟာဒီဦးနဲ့ဒူဘေရုံကမှမကွဲဘူးလို့ဆိုပါတယ်။တတ်တော်96ကျော်လာတာမှအတူမကွဲဘဲဂရင်တလုံးနဲ့မှသာအိတ်ဆက်တော်မူပါတယ်။ဒါပေမဲ့လည်းတစ်ချိန်မှာတော့1963ခုနှစ်ဇွန်လ3ရက်နေ့တို့လူလူတရင်စာမှာမင်းနောင်မင်းရဲ့တမီတော်အသက်တော် 96ရှိထိယကထိတ်ကောင်မင်းသမီးကြီးကန်တော်ကုန်ရှာပြီဆိုတဲ့ခေါင်းစဉ်နဲ့နိုင်ရီတရင်တစ်ခုပါလာပါသည်။အဲ့ဒီနိုင်ရီတရင်မှာမင်းနောင်မေတရားကြီးရဲ့သားတော်တမီးတော်အရှင်နှစ်ပါးမန္တလေးမြို့မှာရှိနေသေးရမှာအသက်တော်96ရှိပြီဖြစ်တဲ့ထိယကထိတ်ကောင်နဲ့မင်းသမီးကြီးအားဇွန်လ2ရက်နေ့ည9:00နာရီအချိန်မှာလူကြီးယောဂနဲ့ကန်တော်ကုန်ခဲ့ပြီဖြစ်ကြောင်းလွန်ခဲ့တဲ့9ရက်ခန့်ကမိတော်တွေကို တဲ့နယ်လို့ရှင်ပြူနာတာအလူတော်ပြုတ်ပြီးနောက်အနေငယ်နေမကောင်ဖြစ်ရမှာညနေ9နာရီချိန်လောက်မှာပရိစိတ်ရင်ကန်တော်ကုံသွားခြင်းဖြစ်ကြောင်းဖော်ပြပါရှိရလို့ဆိုပါတယ်။တရံကမင်းမကြီးရဲ့နိုင်ကြောညာပါပြီးနောက်လေးရက်မြောက်နေ့ဖြစ်တဲ့ဇွန်လ9ရက်နေ့လူလူတရင်စာမှာပြင်မနာမင်းသားကြီးပါကန်တော်ကုံရှာပြီဆိုတဲ့ကောင်းကြီးတရင်တပုတ်ပါလာပြန်တော့မန္တလေးမြို့နယ်လူလူကြီးဟာ အထိတ်တလန့်တန်တော်မှုတွေပြည့်ခဲ့ကြရင်လို့ဆိုပါတယ်။မင်းသားကြီးဟာနှမတော်ကန်တော်ကုန်ပြီဆိုတာနဲ့အကြီးအကျယ်စိတ်ထိခိုက်ပြီးငယ်စဉ်ကကင်ခဲ့တဲ့တနက်ကူသာရှာနေပြီးနှမတော်ဒလုံဖြစ်မယ်မယ်သိရင်မနစ်ကလေးကငါ့ကိုငါတတ်တည်တယ်လို့သာပြောနေကြ။သူတို့တော်ပေါ်မှာပြင်ထားတဲ့မင်းသမီးကြီးရဲ့အလောင်းနှောက်ကိုတော်တော်ပြီးညရင်မစင်နိုင်မဲငိုနေကြ။သူမရှိရင်ငါနေလို့ကော
Bajizu Shiomali Subi Maino Mujang Minamizi Gano Kone Yaka Sabi Pimena Minajiao Burole Ganga Madiro Jang Yabe Sule the Chakaringa Piamipe Minamizi Ne Adu Seno Mure Minamizi Gano Kone Grimada Lelian Rizaniku Pobia Tarilu Diawari Minajia Minamizi Alano Pietaroma Ne Tishwe Ne Pinibi Gong Gong Le Maisa Naimulu Suwari ဇောလာတောင်းရနေ့ကလေးကအေးပြတ်အစားပြတ်နေစိတ်တကယ်မှုရိကြောင့်မြေမကောင်းဖြစ်လာတဲ့ကမြည်တွေချွေးမာတွေကဆောင်းဝပြင်မယ်လို့ရှောက်တယ်မြင်မယ်မပင်ခိုင်မှုတွေငါရဲ့နေ့ရှောက်တော့မှဆောင်းဝပြင်ခိုင်မာတွေဆောင်းဝနေကလေဘာရောဂါကိုမှရှာမတွေ့ပါဘူးဆရာတော်တွေကြွလာပြီးဆေးစန်းအောင်နေဖို့မင်းသားကြီးကိုတရားပြပါရယ်ညနေပိုင်းရှောက်တော့ပရိစိတ်တဲ့ဒီကုန်းလုံးလေးအီစက်နေတယ်သူကိုကိုင်းကြည့်တော့ မင်းတို့အသားတွေပူတယ်မကိုင်းနဲ့လို့ဆိုပြီးရက်တာခိုင်ခိုင်တည်းဒီလိုနဲ့ပဲမင်းသားကြီးဟာနနက်လေးနိုင်လောက်မှာကန်တော်ကုန်ပါတယ်မနေ့ရှောက်တော့စိုင်းတော်မှာထင်အကမင်းသမီးကြီးရဲ့အလောင်းတော်ပြင်ထားတဲ့တလုံးနဲ့ရှင်ပြီးပြင်မနာမင်းသားကြီးရဲ့အလောင်းတော်ကိုပြင်ထားလိုက်ရတော့ပါတယ်ပြင်မနာမင်းသားကြီးနဲ့တရားကမင်းသမီးကြီးတို့ရဲ့ရုပ်ကလက်ကိုသုံးလကျော်ကြာပြီဖြစ်တဲ့အော်တိုဘာလ12ရက်န
mà bà. Mì nà chì lù xì nì mạng nè nà lạng gù. Ở gù tì khù rè mà tù tùy bì, ở bò mà mà, bia tè nà gù gù khuè lù kè bà tì lì. Mèn lì mìu chì tù tè bèo lì lạ rù, chì mì mì bì à tìng chai nò mì hà, lù nì xà què tì gù tì bì bì xào nà kè rà mù. Sì rò mì rò rì gà, ở gù rì gù tù bò bì, xì bèo lì xà rì lù tì à wà rì. Tìng chai bèo nè chì mà, chì mì chàng xà rò gà, ยิ่งมีน้ำมีน้ำจีนี่ที่ยังมีน้ำจีรู้ยังอกูก็คุณยิ่งเจ้าสาวจะดีกว่าติงชาบีตัวเจ้าก็เชื่อเสียงอาจีมาเทตุนทาราบ้าจีนี่เจ้ามามีเกียร์ละฮะเอริเจ้าสาวจะดีเป็นพี่เจ้ามาเลยโอเควะกูจะเสียไปเรื่องเจ้าอย่างลีกูชิดาทารีมึงยังชิดาตัวเลยลิซ่าส่วนเนี่ยครั้งที่ปีวารีเชนอาจารย์ที่จีชูแค่ซาบีเอ็ดจีสุดมาเลยวิดีโอลีกูจะนี่แต่เดี๋ยวสวยเนาะเช็คลงเลยในวิดีโอคุณยิ่งไปลูกชาวารีเชน จำรู้ยังตัวเราเสียมีเฟซบุ๊กเพจเลยก็เจ้าสาวพี่วิโรพอลูกหลงเลยในแคปอีจามาอุเชน